ကဘာမမချင်းရှားကြော်ကြရတဲ့တနိုင်းများစာတွေမှာရှေးဂရီတွေရဲ့တနိုင်းတွေကတော့အခုထိတိုင်ကြော်ကြားနေသေးပါပဲတကူးရှင်တွေပြီးတော့သူကြဆံပြရဖြစ်ရတွေကလည်းအမခမ်းပါပဲ ဂရီတွေရဲ့ဆံပြရတဲ့တနိုင်းတွေကတိုက်တန်နှစ်ဖျားရီစီကနေစဉ်သက်ပေါက်ဖွားလာပြီးတော့ဒီကနေ့လူသားတွေရဲ့ဖြစ်တည်ပြောင်းလဲမှုတွေအားလုံးနဲ့ဆက်ဆက်သက်ဆိုင်တယ်လို့ဂရီတနိုင်းဇလန်နေအရသိရှိခဲ့ရပါတယ်အကျော်အကြောင်းဆုံးဖြစ်တဲ့ဂရီဇလန်တွေကနေပြီးတော့စိတ်ဝင်စားဖို့ရအကောင်းဆုံးမှုမနောမယရဲ့ဖြစ်ရဆံကဏ္ဍကနေပြီးတော့ဒီဘက်မှာတင်ဆက်ပေးလိုက်ပါတယ် ပန်ဒိုရာဘောက်စ်ပန်ဒိုရာဆိုတဲ့ဒီနာမည်လေးကတော့အားလုံးနဲ့လည်းယဉ်နီးကြမယ်လို့ထင်ပါတယ်ခင်မီလွန်းတဲ့နာမည်အသုံးအနှုန်းတစ်ခုပြီးတော့လူသားတွေမစတင်ခင်မှာပဲနဖက်ရားတွေခက်ကြဲကနေပြီးတော့တရှိခဲ့တဲ့အကြောင်းလေးကိုပြောပြချင်တာပါမော်ဆန်နဲ့ပန်ဒိုရာရာဇဝင်ကတော့ကဘာမစတင်မီကြဲကထွက်ပေါ်လာခဲ့တာပါပြီးတော့ဒီကနေ့ခေတ် fashion အသုံးဆောင်တွေအက်ဆက်ဆရီတွေထဲမှာလည်းနာမည်ကျော်လာတဲ့ပန်ဒိုရာလက်ဝတ်ရတနာထုတ်ကုန်လိုမျိုးတံမိုးကြီးအရာတွေကိုရည်ညွှန်းကြတဲ့အခါမှာတော့ပန်ဒိုရာဆိုတဲ့နာမည်လှလှလေးကိုသုံးဆွဲလို့ရှိကြပါတယ်သူကညှို့ဝှက်ခြင်းခန်းနာခြင်းဆိုတဲ့အရာတွေများစွာတွေမှာလည်းပန်ဒိုရာ box ရဲ့လို့တင်စားခေါ်ဝေါ်ကြပြန်ပါတယ်သဘောကတော့တံမိုးထားတဲ့အသုံးအနှုန်းတစ်ခုဖြစ်တဲ့ပန်ဒိုရာကတရှိနေတဲ့သဘောပါပဲနဖျားရီရဲ့ခင်မှာ Titan နဖျားရဲ့သားတော်တွေထဲမှာအငယ်ဆုံးသားတော်ဖြစ်တဲ့ဇူးရဲ့အကြောင်းကနေ စပီးပြောမယ်ဆိုရင်တော့ဒီဇလန်းလေးကရှင်းမှာမို့လို့ပန်ဒိုရာနဲ့ပတ်သက်တဲ့ဇူးရဲ့အကြောင်းလေးကိုနည်းနည်းလောက်ပြောပြရစီဇူးရဲ့စိတ်ဝင်စားဖွယ်အကြောင်းတွေကတော့အများကြီးမှအများကြီးရှိတဲ့အတွက်အခုကတော့ ပန်ဒိုရာဘောက်စ်အကြောင်းနဲ့ပတ်သက်တဲ့အကြောင်းလေးကိုပဲပြောပြပေးသွားပါမယ်နော်ဇူးကသူ့ရဲ့နဖျားအမျိုးဆွေတွေနဲ့တင်နဲ့ပတ်သက်လာရင်တော့သူကအမြဲတမ်းကိုကူညီစောင့်ရှောက်ပေးလိရှိတဲ့သူပဲဖြစ်ပါတယ်နဖျားတွေအပေါ်မှာတကိုးတွေကိုသူကမျှဝေလိရှိတတ်ပါတယ်တဲ့ဒါကိုပရိုမီသီးယပ်စ်ကနေပြီးတော့ နဖျားရီကိုပဲကူညီပေးပြီးတော့လူသားတွေကိုကြတော့ဘာမှမလုပ်ဘူးလားလို့မိတဲ့အခါမှာသူကလူသားတွေကသူတို့ဘက်သာသူတို့ကြိုးစားနိုင်တယ်လုံယူဖန်တီးနိုင်ကြတယ်လို့ပြန်ပြောတယ်တဲ့ပရိုမီသီးယပ်ဆိုတာကတော့လူသားတွေကိုချစ်ပြီးအကူအညီပေးကာကွယ်ပေးခြင်းနဲ့နဖျားဖြစ်တဲ့အတွက်လူသားတွေအတွက်ဆိုပြီးတော့ ပန်ဂျိုးတွေနဲ့ချီနောင်အပြစ်ပေးလိုက်တဲ့အပြင်လူသားတွေကိုလည်းသူကအယမ်းစိတ်ဆိုးပြီးတန်ဂျိုးရီနဲ့ချီနောင်အပြစ်ပေးလိုက်တဲ့အပြင်လူသားတွေကိုလည်းသူကအယမ်းစိတ်ဆိုးပြီးတော့ တန်ဒိုရာဆိုတာကတော့လူသားတွေအတွက်မီးကိုခိုးပေးခဲ့တဲ့ပရိုမီသီးယပ်ရဲ့ညီပဲဖြစ်ပါတယ်အကိုဖြစ်တဲ့ပရိုမီသီးယပ်ကစုပေးတာကိုမယူဖို့တတိပေးပေးမယ်လေအယမ်းချောမောလွန်လာတဲ့ပန်ဒိုရာရဲ့အလှကြောင့်မငင်းဆန်နိုင်မင်းနဲ့သူကလက်ထပ်ခဲ့တဲ့သူတို့နှစ်ယောက်ရဲ့မင်္ဂလာလက်ဖွဲ့အနေနဲ့ကအလှဆင်ထားတဲ့အလုံပိတ်တစ်တာလေးတစ်ခုကိုလက်ဖွဲ့အဖြစ်နဲ့ပေးခဲ့တယ်ပြီးတ
ตุ่นเนี่ยป้อมย่าซาร์โรไล่หน้าเกเรทับไปเมื่อตุ่มากูซาดินพันเซนไปไล่เกเรก้าแทบไปเกเรฮามิสเนี่ยพยายามสู้ซันลูเซ่สู้ละจังตัวอีปีมีเดียสมาชีเรเฉยมาที่จะด่ากูมาพูดโมตามยังแค่ไปเมื่อเลยจะด่าลีกูช่างจีบีโร่พูดเพี้ยเกเรเร่พูดไล่ด่าเนี่ยทับไปยังเนี่ยทับไปมีกูลงจีรีทัลลาบีโร่ลูดารีด้วยมะกามูรีกูพิเศษเร่เซบวยรีอาซาอีซาชาบามูรีเตยซงจีรี สายมะกามุเนชเนี่ยยารีเวทลากีบาร์เร่ทารีก้ามะกามุเนชเนี่ยยารีลูตีเรชัยมาเวปันดูรากะจะด่ากูเช็ดเช่นไปไล่บาร์เร่ทับไปเมื่อเลยตัวมันน่าจะตัวบาร์เร่จะด่าเรามาฮอบสูเร่ย้อนเล่นเช่นตะคุเวจันยิ่งเขวารอเร่ปันดูราบอสเดมาจังเอเร่ฮอบสูเร่ยารีตะคุเนเวลูดามยูเนตะคุลงะกับเอาอุสากันีที่กันนี่ที่ชีสจ่ายเงี้ยพี่ชินจ่ายเงี้ยย้อนเล่นจ่ายเงี้ยเนเวบวารีกู ဖြတ်တန်းကြရတာပဲမဟုတ်ပါလားဒဏ္ဍာရီဆက်ဆံပါပဲဒါပေမဲ့ဒဏ္ဍာရီတွေကပေးတဲ့မျောလင်းခြင်းအကြောင်းအရာပဲဖြစ်ပါတယ်မျောလင်းခြင်းများစွာနဲ့ရှေ့ဆက်နိုင်ကြပါစေ